ရန်ကုန်တိုင်းတောင်ပိုင်းခရိုင်ကောမူးမြို့နယ်မှာရှိတဲ့ငှက်အောင်ဆန်းလူငယ်ထိန်းသိမ်းစောင့်ရှောက်ရေးတင်နန်းကျောင်းဟာအသက်6နှစ်ကနေ16နှစ်အထိကလေးငယ်တွေကိုလေ့ကျင့်သင်ကြားပေးနေတဲ့ကျောင်းဖြစ်ပါတယ်။ဘုရားတော်ခင်ဗျာယောက်ျားလေးတွေကိုဒါအဓိကထားပြီးစောင့်ရှောက်နေတဲ့ကျောင်းဖြစ်ပြီးဒီကျောင်းမှာရှိတဲ့ကလေးငယ်တွေဟာကလေးတငယ်ဥပဒေအရအေးအေးယူခံထားရတဲ့ပြည်မှုကျွလုံးတဲ့ကလေးငယ်တွေနဲ့လူမှုဝန်ထမ်းဦးစီးဌာနကသတ်မှတ်ထားတဲ့ကာကွယ်စောင့်ရှောက်ဖို့လိုအပ်တဲ့ကလေးငယ်စုစုပေါင်း398ယောက်လက်ခံထားတယ်လို့သိရပါတယ်အဓိကအပြည့်အစုံမျိုးရှိပါတယ်ပြည်မှုကျွလုံးတဲ့ကလေးအနေနဲ့ကတော့ကျွန်တော်အသက်16နှစ်အထိကလေးလို့သတ်မှတ်ပြီးတော့ကျွန်တော်ပြုရင်လက်ခံပြီးစောင့်ရှောက်ပေးပါတယ်ကလေးတွေဒီနဲ့ပြမှုကျွလုံးတဲ့ကလေးတွေကအနည်းဆုံးပြမှုသည်ပြမှုကြီးသည်ဖြစ်စေငယ်သည်ဖြစ်စေပြည်တံကာလနှစ်နှစ်အများဆုံးအသက်16နှစ်ပြည့်သည့်အထိပဲကျွန်တော်တို့ကျောင်းမှာလက်ခံပြီးကျင့်ဆောင်ရတာပြည့်ပြည့်ရဖြစ်ပါတယ်။နောက်ကာဝဆောင်ချံလိုအပ်တဲ့ကလေးတွေနေရတော့ကျွန်တော်တို့ငွေနိုင်ဦးဌာနကသတ်မှတ်ထားတဲ့အတိုင်းအသက်16နှစ်ပြည့်တဲ့အထိသူတို့ရဲ့ဘဝကိုကျွန်တော်တို့ဒူလာမြောက်ပြီးတော့ပြည်မှာသုံးဝန်းကျောင်းလေးလုပ်ခံနိုင်တဲ့အထိကျွန်တော်တို့လေ့ကျင့်တင်ပြပေးရရှိတယ်။လူမှုဝန်ထမ်းဦးစီးဌာနလက်အောက်မှာရှိတဲ့ဒီသင်တန်းကျောင်းမှာကလေးငယ်တွေကိုကျောင်းပညာအပြင်အတံမိုးဝမ်းကျောင်းပညာရပ်တွေကိုလည်းသင်ကြားပေးနေပါတယ်။အကျင့်စာရိတ္တတိုးတက်ကောင်းမွန်လောင်လေ့ကျင့်သင်ကြားပေးနေပြီးကျောင်းမှာလက်ရှိဝန်ထမ်း35ဦးအပြင်ကျန်းမာရေးဦးစီးဌာနကတွဲဖက်ပေးထားတဲ့အမျိုးသားသူနာပြုတဦးနဲ့ဆေးကူဝန်ထမ်းတဦးတို့ကလည်းစောင့်ရှောက်ပေးနေတယ်လို့သိရပါဗျ။ကျန်းစာချက်ကကျွန်တော်တရားနေပြီးသင်တန်းရန်ကုန်မှာတွားတက်ပါတယ်။ရန်ကုန်မှာတွားတက်တဲ့အခါကျတော့အရာနေပြီးလုံးရတဲ့အခါကျရင်အရာနေအဲ့မှာပဲလုံးလုံး။ဒီကျောင်းမှာတော့ပညာကိုတက်ရှင်တဲ့ပညာလည်းသင်ပြီးတယ်။ကိုဖြစ်ရှင်လာတဲ့ဖြစ်ရတော့ဒီနေ့မှပဲ။အော်နောက်ကတရားလို့ဆိုရင်မိဘတကားကိုကောင်းမှုနားထောင်မှမယ်ဘယ်တော့မှပြန်ပြောရပါဘူးလူချင်းလူကင်ပေါအောင်လို့နေပြမယ်ငှက်အောင်ဆန်းလူငယ်တင်တန်းကျောင်းကျောင်းဆရာကြီးဦးလွန်ဦးကတင်တန်းကျောင်းအနေနဲ့အစိုးရထောက်ပံ့မှုအောက်မှာရှိနေပြီးပြည်တွင်းပြည်ပအလှရှင်တွေနဲ့တတိပုဂ္ဂလအလှရှင်တွေရဲ့ထောက်ပံ့မှုတွေလည်းလိုအပ်ပါတယ်လို့ပြောဆိုလိုက်ပါတယ်ရှင်ကျွန်တော်တို့ငှက်အောင်ဆန်းလူငယ်တင်တန်းကျောင်းကယူနဲ့လမ်းဝေးတဲ့ကျောင်းတစ်ကျောင်းဖြစ်တဲ့အတွက်အလှရှင်တော့အတော်နေပါတဲ့ကျောင်းတစ်ကျောင်းဖြစ်ပါတယ်အဲ့တော့ဘယ်လူချင်းမဆိုလာရောက်ပြီးတူတန်းနိုင်ပါလေကျွန်တော်တို့တူတန်းလို့ရတဲ့အမျိုးအစားအဖြစ်ကျွန်တော်တို့ကလေးများရဲ့တနေ့တော်ကျွင်းဝေးစေးတွေတူတန်းလို့ရပါတယ်ကလေးများရဲ့အဝတ်အစားတွေတူတန်းလို့ရပါတယ်ကလေးများရဲ့ပညာသင်စေးတွေတူတန်းလို့ရပါတယ်